မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နေ့စဉ်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ရှေလုစွာဘုရားသခင်ရဲ့ကြည်တော်ကိုချီးမွမ်းပါတယ်စိတ်နှလုံးကောင်းစားသူဆိုတဲ့ခေါင်းစဉ်နဲ့ဒီနေ့နှုတ်ကပတ်တော်ကိုဆင်ခြင်သွားခြင်းပါတယ်ရှင်ယောဟန်ဩဝါဒစာတတိယဆောင်အခန်း1အငယ်1မှာအချင်းချစ်သူတင်ဤစိတ်လုံးသည်ကောင်းစားတကယ်သို့တင်သည်အရာရာ၌ကောင်းစားခြင်းနှင့်ချမ်းမာခြင်းရှိမည်အကြောင်းငါဆုတောင်း၏ယုံကြည်သူတွေဟာကယ်တင်ခြင်းလမ်းကြောင်းကိုလျှောက်လမ်းပြီးမှဘုရားသခင်ရဲ့တမန်တော်နဲ့အလိုတော်နဲ့အညီဆက်လက်အသက်ရှင်သွားခြင်းအပြင်ဘုရားသခင်ရဲ့ကောင်းချီးမင်္ဂလာများခံစားရဖို့ရန်အတွက်ဆုတောင်းပေးနေတဲ့အချက်ဖြစ်ပါတယ်စိတ်ထောင်းလို့ကိုကြီးဆိုတဲ့မြန်မာစကားပုံရှိပါတယ်မယုံကြည်သူမှစိတ်ကအဓိကကြပါတယ်ယုံကြည်သူမှကတော့ဝိညာဉ်ကအဓိကကြပါတယ်မယုံကြည်သူမှကိုခန္ဓာနဲ့စိတ်ကအပြန်အလှန်အကျိုးပြုပါတယ်ယုံကြည်သူကဝိညာဉ်ရဲ့မှန်ကန်တဲ့ဥဆောင်မှုအောက်မှာကိုခန္ဓာနဲ့စိတ်တရားချမ်းသာခြင်းကိုဖြစ်စေတတ်ပါတယ်စိတ်လုံးဆိုတာစိတ်ထဲမှာရှိတဲ့အတိညာဉ်စိတ်ခံစားမှုအလိုဆန္ဒနဲ့ဝိညာဉ်မှာရှိတဲ့ဩတ္တပစိတ်ဆိုတာဖြစ်ပါတယ်။ယောဟန်ကဘုရားသခင်အသက်အာဖြင့်အသက်ရှင်လာတဲ့ယုံကြည်သူတွေအတွက်စိတ်လုံးကောင်းစားဖို့ဆုတောင်းပေးတာကိုတွေ့ရပါတယ်။ဘလို့လူတွေကိုပြောနေတာလဲဆိုရင်အချင်းချင်းကိုပြန်ပြီးမှယေရှုပြုတတ်တဲ့သူတွေကိုပြောနေတာဖြစ်ပါတယ်။အဲ့ဒီအထဲမှာဘုရားသခင်ရဲ့အမှုတော်မှာဧဝံဂေလိတရားအတွက်မှဆနေတဲ့သူတွေကိုလည်းဖော်ပြပြောဆိုနေခြင်းဖြစ်ပါတယ်ရှင်ယောဟန်ဩဝါဒစာတတိယဆောင်အခန်း1အငယ်6ကနေခွန်မှာထို့သူတို့သည်သင်၏ချစ်ချင်းမြတ်တာအကြောင်းကိုအသင်တော်ရှေ့၌တည်တည်ခံကြ၏သင်သည်ထို့သူတို့ကိုဘုရားသခင်၏အလိုတော်နှင့်အညီပို့လိုက်ပြန်လျင်ကောင်းသောအမှုကိုပြုလိမ့်မည်အကြောင်းမူကားထို့သူတို့သည်နာမတော်ကိုထောက်၍သာသနာပလူတို့တွင်အလူမခံဘဲသွားကြ၏ငါတို့သည်တမန်တော်ကိုကူမသောသူဖြစ်အံ့သောငါထို့သောသောသူတို့အားဧည့်သည်ဝတ်ကိုပြုအပ်ကြ၏ကျွန်တော်တို့မာကုအခန်းကြီး7အငယ်41ကနေ44မှာမုတ်ဆိုးမရဲ့အလူကျွန်တော်တွေ့ရပါတယ်မုတ်ဆိုးမရဲ့အလူဟာစေနာစိတ်အပြည့်ရှိတဲ့အလူဖြစ်ပါတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်စိတ်လုံးကောင်းစားတဲ့သူရဲ့အလူမျိုးဖြစ်ပါတယ်သူအသက်မွေးလောက်တဲ့အစာကနေပေးတာဖြစ်တဲ့အတွက်စီတနာဘလောက်ပါတယ်လဲဆိုတာကိုတွေ့ရပါတယ်လူအမြင်မှာနဲတယ်လို့ထင်ရပေမဲ့ဖျားသခင်ရဲ့အမြင်မှာသူ့ရဲ့စီတနာကြောင့်ဘလောက်များနေတယ်လဲဆိုတာကိုသခင်ယေရှုပြောလိုက်တဲ့စကားမှာကိုအခန်းကြီး7အငယ်43မှာကိုတော်သည်တပည့်တော်တို့ကိုခေါ်၍ငါအမှန်ဆိုသည်ကားဗန္နာတိုက်သေးသို့တွင်းချသောသူအပေါင်းတို့ထက်ထိုဆင်းရဲသားမဟုတ်ဆိုမှသည်တား၍တွင်းချခဲ့ပြီအဲ့ဒါကိုကြည့်ရင်ရှင်းရှင်းလင်းလင်းကျွန်တော်တို့သိမြင်နိုင်ပါတယ်ဆိုတော့အခုချိန်မှာကပ်ယောဂါကြောင့်ရောမတရားအာဏာချေလေလက်နဲ့အာကိုညှင်းဆဲနေတဲ့ဖြစ်ရက်တွေကြောင့်ရောနိုင်ငံရဲ့လူမှုရေးစီးပွားရေးနိုင်ငံရေးအဖက်ဖက်ကကြာဆင်းနေကြတဲ့အတွက်လူတွေရဲ့စိတ်နှုံးတွေဟာလည်းပဲချုံချညှိုးငယ်နေကြရတယ်ဘုရားသခင်ရဲ့အသက်ကိုရတဲ့ဘုရားသားသမီးတွေကတော့ဝိညာဉ်ကနေခွန်အားကိုယူပြီးတော့မှမိမိစိတ်လုံးကောင်းစားတဲ့အတိုင်းညုံငယ်သူတွေရဲ့စိတ်လုံးတက်တာစေဖို့လှုပ်ကြရမှာဖြစ်တယ်။အဖက်ဖက်ကနေကြဆင်းနေတဲ့သူတွေရဲ့စိတ်လုံးတက်တာစေဖို့မိမိရဲ့အချိန်ဘဏ္ဍာစွမ်းရည်တွေကိုစိတ်လုံးကောင်းစားတဲ့အတိုင်းပါဝင်ကြဖို့အခုအချိန်မှာတကယ်အချိန်ကောင်းဖြစ်တယ်။တကယ်လှုပ်ဆောင်တဲ့အချိန်လည်းဖြစ်ပါလေ။ဘုရားသခင်အားဖြင့်စိတ်လုံးကောင်းစားနေတဲ့သူတိုင်းစိတ်လုံးညုံငယ်နေတဲ့သူတွေကိုမေတ္တာနဲ့ကူညီနိုင်ဖို့ဘုရားသခင်အရောက်စီတိုင်းကိုကောင်းချီးပေးပါစေ။အာမင်။ဒီခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်။